ဒေသရဲ့မိယိုးဖလာရေလုံငန်းတစ်ခုဖြစ်တဲ့ကြားပဇက်လုံငန်းမှာအခုနဲ့မှာကုံကျန်းရရှိမှု ਨੇ ပပါလာတဲ့အပြင်ကုံကျောစည်းကွက်ကလည်းထက်ဝက်ခန့်ဈေးနှုန်းချဆင်းနေတဲ့အတွက်တွက်ခြေမကိုက်ဘူးလို့ကြားပဇက်လုံငန်းလောက်ကင်သူတွေထင်ကနေသိရပါဗျာ။လောက်ကုတ်ဝလည်းအရပွားလည်းလည်းနဲ့လားစီးတယ်လည်းပုံမှန်အလုတ်ကကြားဆင်းနေတဲ့အတွက်ကျွန်တော်တို့လုံငန်းအကုတ်လို့ရဲ့မိသက်စုအလုံးပြီးခုနေလူတွေအလုံးတွေရောအလုံးခဲခက်မှုတွေစီးရဲစင်းကျွန်တော်တို့လုံဆေးတရားကခုကတော့ notch ခြိုက်ပြီးဆိုတော့သူတွေလုံတော်မလေးအလုံးရမြေခုမှုတွေအလုံးကြားတက်မှုတွေဖြစ်ရောနိုင်ရစီ စားပွဲလုပ်ငန်းကနေကုံကြောဖြစ်ထွက်ရှိတဲ့ပဇွန်ကြောက်ဈေးကွက်ဟာလက်တလုံးမှာကိုဗစ် -19 ကူးဆက်ရောဂါကြောင့်ဈေးနှုန်းတွေထက်ဝက်နီးပါးကျဆင်းနေတာဖြစ်ပါတယ်။ပဇွန်ကြောက်တွေဈေးနှုန်းကျဆင်းနေတာကြောင့်လုပ်ငန်းရှင်တချို့မှာတွတ်ချေမကြိုက်တဲ့အတွက်ရေရှည်ရည်တည်နိုင်မှုအခက်အခဲတွေဖြစ်ပေါ်နေပြီးလုပ်ငန်းကိုရပ်နားရမယ့်အခြေအနေကိုကြုံတွေ့နေရတဲ့လုပ်ငန်းရှင်များရှိလာပြီးဖြစ်ပါတယ်။အဲကျွန်တော်လို့တော့အလောင်းတော့အလောင်းတော့အရင်လုံတဲ့အတိုင်းပဲပုံမှန်လုံးနေ။ဒါပေမဲ့အယောက်အပြည့်လာဟိုးအရင်နဲ့လေးတော့မျိုးမရောဟင်း aku wa ma ya dai ape ma kha aku yoga dai phi do boso chao si ya a ye yao ni na pa khwa aku ja do ta pa lou tha ba ya da do wa ta la lou sao lou lou ko sao wa a lou thama dai a lou rao ya pai ya ma mi phi ne boso ko ye dai a aku thoet dai ye dai a ya dai pisi ya tha ga ko wa ma pisi ne ka miu phi ne bo a ra ma le pa ma nai ne bo ta pa ma nai ao sim piu phi ne bo a dai အရင်ကဒိတ်ဒါအတွက်ပစွန်ကြောက်ဈေးကွက်မှာဒပိတ်တာကို2900ကျက်အထိပေါက်ဈေးရှိရကနေလက်ရှိမှာကျက်1000ကျော်အထိတောင်ရရှိတော့တယ်လို့ကြားပတ်ဆက်လုံငန်းလောက်ကင်သူတွေထံကသိရပါပါတယ်ရှင်ကျွန်မနှွေးပါ